เอาหนิเฮาหนิอ๊อมีน้องกองเนี่ยงาเปียวเนี่ยเนาะอารมณ์ชุบกုံเลยเนาะงาทีนี้หลูไม่ตัดเฉิมหมดเหรอเฮามีน้องกองเนี่ยอ๊อดกองเอากวางน้องกำเมทัดทูละอ๋อเมียอ๊อดที่กองเอากวางงาไม่ยอมเปียวเนี่ยดิกวางมีน้องกองเนี่ยอ๊อดกองเนี่ยอีซี่เปียวลงไม่เอาละมีน้องกองเนี่ยนาแกซังกวางนะพุอ๋อเมียกวางงาป๋ามันไม่เลิกเฉิมหมดเปียวเนี่ยหรออยู่กวางนาแกซังอ๋อเมียเมียอ๊อดโอ้ยยุบอ่ะ มีน้องกองเนี่ยอีซี่เปียวลงไม่เอาละอ๋อเมียทำยังกว่าลาซะพุอ๋อยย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 
的话。3:28 AM。好，我们来说说嘻嘻，阿拉爸的来话，我们来露脸了，因为他我们露的等了某宝，阿拉爸的一来话，他只有嘛。我们说说是别人等家里来话，我爱你啊话，等一下叫下一晚了。啊，我爸一来话，露呢，你帮我再记来帮我们。喂 ，What？讲伊嘞，啊，那爸讲伊嘞，俺是有哪里啦？要注意呢，我妈妈也忙呢啦。Oh my god， 俺是有哪里哈？别，因为那爸讲伊嘞 ，shit， 俺那是困难等一下，提供一下等一波 ，shit， 老家伙，你们脱皮呀没 ？Oh my god， 那爸讲伊嘞哇 ，shit， 没皮呀没 ？Oh shit， no， oh my god， 俺那我来哪里皮哈？哎呀，因为那爸讲伊嘞，注意呢，几百块，有你哪里啦？Oh my god， 鸡巴瓜，好爹瓜，臭臭一年，哪一鸡瓜，把龙俺那个来年嘞块，是俺爸妈老米罗嘞，俺爸妈老米罗嘞，讲俺那个什么变来年，老家房好有味，俺那个来年了没哈，好有味，那得头妈妈也忙哩，俺那个来年老家房，跟老家房妈妈也忙哩来年，是脱皮也没，白皮皮，好有味，什么变过来年了呗，阿嘞瓜，不罗皮皮，俺都没有了，弟哪一下笑啦嘞。那不要把路安那个什么片来年嘞，我俺爸妈咪老米路嘞，俺是让你把路进路嘞没走，这把月子刚一是让你弄好特别没，这好有意，俺那个实在来年都没过，把那个俺爸妈嘞没老米包，俺是让你得苦路进路真的哇，这把皮皮妹妹毛没，这刚一是让你弄好特别没，来啦的啦没的，好有意来啦的，哎呦这个鸡瓜 ，Oh my god， 好有意。这个鸡哪一个？叫宝，老哥你来哪里？是，那得趟妈妈也毛脸，俺那个爸来楼下来过。要伊，他妈没妈妈没修过，今天发的嘛，没妈妈没修多少多少，今天发的嘛哪呢？没妈妈修多少？爸讲了没得有过，俺那个来哪里？妈妈也毛脸，毛嘛了要提哪一个？都要妈妈都他开了，谁包表路又来表闹钱的啊？那么是，哦要伊，俺那个什么别来牛没？啊家的瓜，哪头去东边脱皮啊？阿拉妈咪乐到嘛，给奶头去东边边脱皮来叫哇！来给咱妹妹要来给，啊你帮我弟弟带脱皮你都没有，啊姑娘到嘛骗没瓜，好比我见伢多伊，哎露西有姑娘到没？好比哎露西有抓起来不瓜 ？A few minutes later， 给要皮，啊姑娘到没？露西的你阿罗要皮，哎露个不都来是罗西阿西佛呗？啊好伊侬个，第西阿西佛他妈。姑父带边那里有订有给阿妹，哎，这到看那个妈妈也忙哩了，可怜我一个，是阿媳妇个，都也姑父带边那里东边哦，车站里面弄阿用起的个，给了是阿媳妇，哎，我一个，没车站也到嘛呗，阿是阿媳妇是阿你，姑父带边那里订有别的，哎，我一个，那要差别阿妹，阿你帮阿是家里面阿表妹那边，弟弟姑父找嘛哦，是阿媳妇是帮么那么丢，是阿媳妇没事弄阿不留留阿么嘞，阿都没有阿留的公路都快要走没。哎，皮皮，是啊，媳妇，媳妇是老苏当阿妈呗。好嘛，是啊，媳妇是的，是啊，媳妇，是啊，媳妇，这老肉给旁边，这老肉没有人嘛，就一年一两万，哪一当家的嘞？哎，哪一这老肉没有人啊？旅游来比较淡的呗。是啊，媳妇，这老肉给旁边。嗯，阿用你家的嘞。啊，第六一批拉面是吧？上年就订你个的。好。别啊，是啊，媳妇，上个年第六一批拉面是吧？就订你啊了。啊，那时候八六七那时候没有嘞啊，六一个就比较特地没买啊嘞，别，过了阿龙都快要你家的。嗯，
မီနိုတော်မီနိုတော်မမရဲ့မောင်လေးမမရဲ့မောင်လေးဒီကောင်ကသူ့ရဲ့မမကသူ့ကိုထားသွားလို့ဆိုပြီးတော့တယောက်တည်းစိတ်ဖောက်ပြီးတော့လူတွေကိုဒုက္ခပေးနေတာပဲပြီးတော့ဒီမီနိုတော်လို့ခေါ်တဲ့မမရဲ့မောင်လေးကိုယဉ်ကျေးလိမ့်မှာတော့အောင်ဆုံးမပေးရမယ်ဟုတ်ပါတယ်ဆရာရှိဖို့ဒီဒီကောင်ကြီးကိုကောင်းကောင်းကြီးဆုံးမပေးလိုက်ပါဆရာရှိဖို့ဒီမှာတေချာနာတော့ငါကအသက်ကြီးနေပြီအဲ့ဒီတော့ငါဒီကောင်ကြီးနဲ့ရှင်ချဖို့ဆိုတာလုံးဝမဖြစ်နိုင်တော့ဒါပေမဲ့ဒီကဘာပေါ်မှာဒီမီနိုတော်စ်လို့ခေါ်ရနွားဆိုးကိုချနိုင်တဲ့လူတယောက်တော့ရှိတယ်ကွာအဲဆရာရှိဖို့အဲ့ဒါဆိုအဲ့လူကဘယ်သူလဲဗျအခုငါမင်းကိုသူ့ရဲ့နာမည်ကိုတော့မပြောပြတူမင်းသူနဲ့တွေ့တဲ့ချိန်ကျမှမင်းသူဘယ်သူလဲဆိုတာသိသွားလိမ့်မယ်အမေငါမင်းကိုသူ့ဘယ်မှာနေလဲဆိုတော့ပြောပြပေးမယ်အဲ့တော့တေချာနာတော်အဟုတ်ကဲ့ပါဆရာရှိဖို့အေးမင်းသွားမယ်ခီလန်ကခက်ခဲကြမ်းတက်လိမ့်မယ်ဒါပေမဲ့အဲ့လူစီကိုတော့မရရအောင်သွားပါကဲအဲ့တော့တေချာနာတော်သူ့ဘယ်မှာနေလဲဆိုတော့ A few inches later Oh shit oh my god no oh shit oh တော့ဟာသေးတယ်ကွာအာချီကြောကြပြီးတော့ငါတေတော့မလို့ဆရာရှိဖို့ပြောတယ်လို့ဒီခီးလေးကတော်တော်လေးကိုခက်ခဲကြမ်းတမ်းတာပဲကွာခုတည်းကမရောက်နိုင်သူအေးစံနေရပဲငါတကူလုံးနဲ့ခဲကျစ်နေပြီ Oh shit oh my god what Oh no အာတော်တော်ချော်တာပဲကွာစောင်းရည်ဒီဆိုတော့ဒီကြောက်ဆောင်နေအကုန်လုံးကဒီမှာနင်းနေနဲ့ခဲပြီးချောနေရပဲအာတော်တော်အေးတာပဲကွာငါဂွေးတောင်အေးပတ်တော့မှာပဲဟောင်းမှာတွေ့ပြီ Oh မောင်မှာတွေ့ပြီတရားထိုင်နေလား Oh no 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 noဘာလို့လဲဆရာရှိဖို့ပြောရဲလို့အဲ့လိုပဲဖြစ်ရမယ်ကွာဟုတ်တယ် Oh my god လေးပေါ်မှာတရားထိုင်နေတာကွာဟာတော့အန်ဝဆက်ကောင်းတယ်ဒီဘောင်ငါသူ့ကိုမြင်ဘူးနဲ့တလို့ပဲနော်ဟုတ်တယ်ကွာငါသူ့ကိုတနည်းအားမှရင်းနေနေမြင်ဘူးနဲ့တလို့ပဲနော်ဟာတာဟွာဝလက်နဲ့ချောင်းကိန်းနဲ့ချိုးမလားအဲ့မဟုတ်ပါဘူးချောင်းမလားဟုတ်တယ်ကွာဒါလက်နဲ့ချောင်းကိန်းနဲ့ဟို Global One Plus ချောင်းမလားဘယ်ကောင်လဲကွာငါဒီမှာတရားထိုင်နေတယ်ဘယ်ကောင်အတန်နေစူညာစူညာလုံနေရတယ်ကွာဟုတ်ကဲ့ပါ sorry ပါခင်ဗျအဲဒါနဲ့စကားမဆက် hello ချောင်းကျွန်တော်ကအလွန်ပါအဲကျွန်တော်ကိုဆရာရှိဖို့ကခင်ဗျားစီကိုလွတ်လိုက်တာပါဗျာဟင်းဆရာရှိဖို့ကဟာလာမင်းဘာကိစ္စနဲ့လွတ်လိုက်တာလဲကွာဘာကိစ္စနဲ့လဲဆိုတော့ကျွန်တော်တို့မျိုးထဲမှာ Minotaurs လို့ခေါ်တဲ့အေယာမနွားကြီးတောင်းချက်နေရဗျအဲ့ဒါကြောင့်ခင်ဗျားစီကိုလာပြီးတော့အဲ့ Minotaur ကိုချဖို့အတွက်အခုညီလာတောင်းတာပါဗျာဟာ Minotaurs ဟာလာကွာဒီကောင်မိုဘိုင်းနေကြတယ်မှာငါဒီကောင်ကိုကောင်းကောင်းကြီးဆုံးမပြီးသားပါကွာဒီကောင် GD Fighter လာပြီးတော့တောင်းချမ်းနေပြန်ပြီဟုတ်ပါတယ်ဗျအဲ့ဒါကြောင့်မလို့ကျွန်တော်ခမားစီကိုလာပြီးတော့အိုက်မီနိုတော်ကိုချဖို့အတွက်အကူအညီလာတောင်းတာပါဗျနေပါဦးအကူအညီတောင်းတယ်ဆိုတော့ငါမင်းကိုမသိဘူးလေကွာအဲ့တော့ဘာလို့ငါမင်းကိုကူညီပေးရမှာလဲအဲ့လိုမလုပ်ပါနဲ့ဗျာဒီကဘာပေါ်မှာအိုက်မီနိုတော်စ်နွားကြီးကိုချနိုင်တဲ့လူကခမားတယောက်တည်းပဲရှိရပါဗျာခမားမကူညီပေးဘူးဆိုရင်ကျွန်တော်တို့ GD Fighter ကလူတွေအကုန်လုံးဒုက္ခရောက်သွားပါမယ်ဗျာဟုတ်လို့ပါဗျာကုညီပါအောင်နော်ဟုတ်ပြီအဲ့ဒါဆိုမင်းဒီလိုလုပ်ကွာမင်းတည့်ရတိုင်းမှာငါကမိုဘိုင်းလီဂျန်ဂိမ်းတွေကဟီးရိုးတကောင်ပဲအဲ့ဒီတော့မင်းကအတွက်ငါအကြိုက်ဆုံးချောင်းစကင်ကိုဝယ်ပေးရမယ်ဘလို့လဲဟုတ်ပြီဗျာခင်ဗျားဒါမီနိုတော်ကိုတတ်နိုင်မယ်ဆိုရင်ကျွန်တော်ခင်ဗျားအကြိုက်ဆုံးချောင်းစကင်ကိုဝယ်ပေးမယ်ဗျာကျွန်တော်သဘောတူတယ်ဟုတ်ပြီကွာငါလည်းသဘောတူတယ်အဲ့တော့မင်းဒီမှာခဏဆောင်လေးရမ်းကြမ်းပါလေဆိုတော့မီနိုတော်စ်လို့ခေါ်တဲ့အီယာမနွားကြီးကိုဆုံးမပြီးဖို့အချိန်ရောက်ပြီ။ဒါနဲ့စကားမဆက်ခင်ဗျားချောင်းမလား။အဟာငါကယူချောင်းမဘူးကွာ။ Aster ရဲ့ Global One Plus ချောင်းပဲကွာ။အာကြော Let's go ။အိုင်းငါလာပြီကွာကြော။ Global One Plus ချောင်းလာကြော။ဒီမီနိုတော်စ်လို့ခေါ်တဲ့ကောင်ကြီးကငါမိုဘိုင်းနီချန်ကိန်းထဲမှာကောင်းကောင်းကြီးဆုံးမပြီးသားပါကွာ။ကောင်ကောင်ကိုမကြည့်နဲ့လို့ GD Fighter လာပြီးတော့လက်စားပြန်ချီရတယ်ကွာ။ကဲဘာဖြစ်ကောင်းကြီးကို GD Fighter မှာထပ်ပြီးတော့ဆုံးမပေးရမှာပေါ့ကွာကဲ Global One Plus ချောင်းလာပြီဟေးကြော A few inches later
တော့ OnePlus 6 လာပြီကွာ S9 ရဲ့6လာပြီအဲ့လေဘယ်မှာလဲမီနိုသောဘယ်မှာလဲဩမတွေ့လာခဲ့စဩယယောကွာ Oh my god shit နာစမနှုတ်စမဟုတ်စမီးကိုတနာလို့အကျော်ပေးတာနှုတ်စမ်းမီးကျတော့မင်းရဲ့ level ရင်း3 LCD 3ကျေ3စမ်းမင်း level ကို3ပြီးငါကလေးပဲတော့ရအောင်စမမင်းကလည်းချောင်းမိုဘိုင်းလေးချန်ခိုင်းထဲမှာတောင်းချမ်းတာအားမရလို့ဟာလား GTA 5ထဲလာပြီးတော့တောင်းချမ်းကျင်နေပေါ့ဟာစမ like မင်းမီး like စမ်းကွာဟာစမမင်းကိုကြောက်လို့ထွက်ပြေးရတော့မဟုတ်ဘူးတော့မင်းကိုပင်ပန်းအောင်အရင်လုပ်ပြမှာမင်းပင်ပန်းပြီးတော့ level တွေအကုန်သုံးပြီးမှာငါမင်းကိုကောင်းကောင်းကြီးဆုံးမှာပြီးမယ်နှုတ်စမ်းပါနှုတ်စမ်းOh shit! Hey, guys! I'm level 3 now. I'm being hacked level now. Oh shit! Oh my god! Yeah, I'm hacked now. Did it? Ah, come on! Like it, like it. I'm going to be a little bit. Yes, I'm going to be a little bit. I'm going to say to the chairman. I'm going to go on so much. Like it, I'm going to like it. Come on! I'm going to go on global one splash. I'm going to go on so much. Ah, come on! La la la! I'm going to like it. La, come on!哎呦，你这个，俺那不什么别来都没，来来来 ，shit，oh my，oh my god，shit， 哎呦喂 ，oh no，shit， 刚要这个真的呀 ，oh 哎呦喂，这个又晓得米呀马瑞真的话 ，oh my god， 来看一下我，人家嘛也是 red global one plus 强国，好也是把宝呢，帮上来没是老姐妹来听呢，哪只，哎，哪个来呗，又挂嘛，又挂 ，oh shit，oh my god， 哎呦喂 ，oh shit， 哎呦这个又多真的话。มาจนดิกองนี้เนี่ย1 by 1ชินช้าลงไม่อยากอูกว่าไอ้တော့ငါခုနပြောတလို့ပဲဒီกองนี้ကိုပင်မန်းတောင်းအောင်လုပ်မယ်ဒီกองนี้ level တွေအကုန်သုံးပြီးမှာဟိုးဟောတလို့လုပ်ပြင်မယ်ကွာကဲလာစမ်းချို့ Oh my god ဟဲ့အေး Oh shit မိုက်ကြောက်ခဲလုံးနဲ့ငါပြန်ချမိမရဘူးမရဘူးဒီกองนี้เนี่ยရှင်းချလို့မရဘူးကွာပြီးရငါချက်ပို့ပြီးတော့ strength ပို့များတယ်ပြီးတော့ဒီกองนี้ကိုငါဘယ်လိုလုပ်အော်ယောဘေးဖြောက်သွားတယ် Oh shit လာခဲစမ်း Oh my god no ကိုက်ပြန်ပြီကွာဝေဘေးမမရဲ့မောင်လေးလာခဲစမ်းမြန် global 1 plus 6မာများချင်တယ်ဘယ်ပြောက်သွားပြန်တာလဲကွာနားစမ်းမင်းတို့ကောင်နားစမ်းဟောရဘယ်ပြောက်သွားပြန်တာလဲကွာဟာပြောက်ပြောက်သွားပြန်ဟော shit oh my god တိုင်ပေါက်တယ်ဟာဘေးဘေးရစောသေးလို့အကျော်ပေးထားတော့အကန်းတက်နေဟာလားဘယ်ရောက်သွားပြီလဲမင်း level တွေအကုန်သုံးပြီးငါကလေးပဲနော်လာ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 မင်း level အကုန်သုံးပြီလားဒါငါကလေးပဲနားစမ်းဘေးဘေးမင်းတို့တော့မမောင်ရမောင်လေးဆိုအမင်းလားနားစမ်းမြို့ကျောကအမိရကိုင်မျိုးကိုင်ပေါက်ပြမငှကလေးပဲဟောငှကလေးပဲကဲသိမ့်လား Oh shit ဟောထားစမ်းပါကွာတော်စမ်းပါမင်းလာမမရဲ့မောင်လေးဆိုဟလာကဲခုမင်းရဲ့ level တွေအကုန်လုံးခူးတောင်းဖြစ်သွားရင်မလားအဲ့ဒါဆိုရင်ငှကလေးပဲလားစမ်းမျိုးအမိရနဲ့ကိုင်ပြီးတော့ကိုဟောဒါသာစမ်းကိုင်ပေါက်ပြမဟောတယ်လို့ကိုင်ပေါက်ပြမကျောကွာဒါစမ်းဒါသမကဲသိပြီလားကွာဟာဟာ Oh my god မသိသေးဘူးလားမင်းဟောကျောကွာအမေဟောကျောကဲနာစမ်းချက်ချမ်းပြီဟောရဲ့စူပါပါဝါကိုတုံးလိုက်ပြီ။ဩအဲ့ရောက်ရငါကောင်မဖြစ်နေရလဲကွာနာစမ်းယူဝမင်းလားကဲဘလို့လဲကောင်းရဲ့ level တွေအကုန်လုံးကူးတောင်းပြည့်သွားရင်ဒါငါကလေးပဲ Oh shit နာစမ်းမြို့ကွာမမြို့အမီးရနေအဲ့လိုမျိုးကန်ပေါက်ပြင်းမယ်ကန်ပေါက်ပြင်းမယ်တေးလိုက်တော့မင်းလားမီနိုတော့တော့နာစမ်းအာယူကွာမယ်ယူကွာမယ်မမရဲ့မောင်လေးဆိုမင်းလားလားမင်းက global 1 plus 6ဘာများထင်နေတယ်လာစမ်းပါนาซะมีอมีอ่ะนี่กายพี่รอกูออยโจอะแมตีไล่ตัวกว่าฮะๆอ๋อยอมไม่ตีเด้อว่ะไม่ไม่ตีเด้อล่ะตลอดอัตเปี้ยเนี่ยก่อนมั้ยกว่านาซะนะมีอินสไปร์ต้องมีฉะไปมั้ยอินสไปร์เนี่ยโอ้ยมาเบี้ยออกตัวเลยอ๋อเมเบี้ยอ่ะบิวตี้ไฟน์สเปร์ต้องตัวเลยงางาเหยโหมาเลเวลโหบิวตี้ไฟน์ต้องพี่รอดิกองหัวผิดตัวเลยกว่าผัดปิดไล่เลยนาซะงวยอ่ะเมียนาซะมีบิวตี้ไฟน์กูดองผิดไปมะล่ะส่งอ่ะก็เลยเว้ยลาแม้จะมีโฟลิกเกอร์เอทีตัวให้ตรงไปมั้ยไอ้มาโฟลิกเกอร์เอทีกว่าล่ะช่องเอทีเว้ยแกบลูเลยเตะไปดาอย่าง Global One Plus ช่องเมบาเมียเทนนี่แหละกว่าช่องช่องว่าเอทีเนี่ยโฟลิกเกอร์ตัวให้ตะบิ๊ดอปออ่ะนี่ออกกูไก่ปอกปิดไล่ซะกูรอเมบาตัดหน่อยติเลยกว่ามิ้นล่ะมีโนดอสอหล่ะเมเบร่อมาง้าวมะนายมาอูกว่าฮ่าๆโมบายลีจังเกมเนี่ยมาแล้วมะนายอูเม GTA 5แท้มาแล้วลงว่ามะนายมาอูกว่าฮ่าๆๆกูรอเตะตัวอีมะล่ะหลุดต่อไม่หลุดต่อฮ่าๆฮู้คู่มาเว้ยตัดเพียงช้าไล่ยาเลยแกบาไอ้ผิดๆบาเนเนช้องเกงเนี่ยกามีโนทอสโลขอเรเอนิดตะทองมะม่าเยหมองนี่โกกาวๆซ้อมมาโลไปตัวอีติดต่องาเยมิชชั่นเนี่ยไปตัวอีสวยงาเอลวินซีโกตั้วพี่รองาอจ่ายซ้องช้องสกินโกตั้วตองโบเฉิงหยอกไปกว่าดีกองดีมีโนซ้ายีโกตัดไหนเนี่ยสวยงาอจ่ายซ้องสกินไปแม่โลดีกองเปาะทาเว้ย
哎呦 ，LNC 多少表 ，skin 多少当家了不 ？Let's go， 哦，呀 ，Global One Plus 强拉维挂，哈哈哈哈。A few moments later， 给 LNC， 阿罗尼奥的博主来带麦，阿米诺托斯洛果然怀疑我了，得了闭嘴，艾迪多。明阿阿嘴，阿就系种长 skin web 比啵，全要比。我把伊打呢，明阿嘴把 skin web 比阿嘛嘞。把 skin 呢是咯，阿个阿个真嘢 fans 咯，明阿阿嘴长阿个 skin web 比阿咩？阿把长阿个 skin 啦，阿打呢是阿咪说，今朝咧阿个 fans 咪比阿，我比比阿伊到 telegram 呢，明阿个 ID 哦，今朝补查来比阿，今朝看阿你讲，明阿嘴长阿个 skin 烂外比阿咪好比啦。诶，好比好比，阿 ID 呢咪个没有烂布比阿咪咯。个个阿伊到明阿咧 minotaurs 咯，可能。妈妈也忙哩呢，查个呀，一样平板呢啦。里头，今朝肉，今天 video 里个，老那边送得来奖品啊。给好给吧，今朝 video 里个是得老板个名，今朝今天 video 里嘛咯 ，GTA Five 嘛，今朝肉 mobile 里奖给呢个 ，Hero 那钢片的，超呢 ，Minotaur 也带不会一个 ，J N 呢，先别比我先弄给他撇白个名。mobile 里奖给呢嘛，被 hero 个再送来，被 skin 个再送来是吧？我们说些嘛，买个不要看呀。那比较酷面对呢，哎，创业 skin 啊，把 skin 来是吧？来，我们说些嘛，看买个不要看呀。今朝的 video 里个，今日的时候呢 ，like and subscribe 都给别到处去买看呀，继续别到处去买看呀，拜拜。